ူတိုင်းလူတိုင်းမှာမေ့မရနိုင်တဲ့အမှတ်ရစရာတွေရှိခဲ့ပူကြမှာပါကျွန်တော်မှလည်းမေ့မရနိုင်တဲ့အမှတ်ရစရာတစ်ခုရှိခဲ့ပါလေသူ့နာမည်ကလွေတဲ့ပြဆလက်ဆန်တဲ့နှွေဆိုလဲမမဟုတ်ပေါ့ကျွန်တော်တို့တိုင်းပြည်ကြီးအာဏာသိမ်းခံရတော့မဟုတ်မခံတတ်တဲ့ဆရာမလေးတွေကအာဏာပြည်စံစီရင်လှုပ်ရှားမှုကြီးမှာပါဝင်လာခဲ့တယ်။အဲဒီနောက်တော်လိုင်းရေးကြီးအတွင်းမှာနေနဲ့ကျွန်တော်ဘလို့မှဆက်သွယ်မရအောင်ကွဲဝါသွားခဲ့ကြရတဲ့ဆိုပါတော့ဒါပေမဲ့ဒီနေ့အဲ့ဒီနေ့မှာနေနဲ့ကျွန်တော်ပြန်ဆုံဖို့အကြောင်းတရားကဖန်လာခဲ့ပြန်တယ်ดูไล่ตาน้องบ่มาตีนลงละติชินโลละซอรี่บาเปียต้อมมาบาရုပ်ရှင်မျိုးစားများကိုလေ့လာတဲ့အခါမှာ5မျိုးတွေ့ရှိရတယ်Number 1 ga Future Film, Number 2 ga Short Film, Number 3 ga Documentary Film, Number 4 ga TV Series. လူအတန်နဲ့ဒူလိုက်တာ Number 5 ga Mini Series, Number 6 ga MTV နဲ့ Number 7 TVC ဆိုပြီးတော့တွေ့ရှိရတယ်။တယောက်ဆောင်ဒီပညာများအနေနဲ့လေးလာတဲ့အခါမှာအထင်ရှားဆုံးပုဂ္ဂိုလ်နှုတ်ဦးလည်းမိထားလို့မရဘူး။ Stanislavski နဲ့ Jerzy Grodowski တို့ပေါ့။ Stanislavski နဲ့ကတော့ဇက်ကောင်ရဲ့စိတ်ထည်သူဝင်စားတဲ့နေဖြစ်တယ်။တရုတ်ဆောင်တဲ့သူကမိမိရဲ့ကိုယ်နဲ့စိတ်ကိုဇက်ကောင်ရဲ့ကိုယ်နဲ့စိတ်ဖြစ်သူလုံးဝတွင်ပြီးတော့တရုတ်ဆောင်ရမယ်။ Jerzy Grodowski နီးကတော့ဇာဝင်ဖူးခံရတဲ့နေကိုပြန်လည်ထိမ့်သိမ့်ပေးတဲ့နေဖြစ်တယ်။တရုတ်ဆောင်တဲ့သူကဇက်ကောင်လုံးဝဖြစ်သွားအောင်စိတ်ခံစားမှုများကိုစောင့်ကြည့်ပြီးတော့တရုတ်ဆောင်ရမယ်။တို့ရင်ဘယ်မဟုတ်လဲ။နော်နော်ငါ။အေးငါနော်နော်လေးဟာ။เออตุ้ยอ่ะวันตะไล่จ้ะอะกูไปตั้วมึงเลยเสียเนี่ยใหญ่กูนี่ตั้วมึงอ่ะใช่ป่ะงาเล้ยนี่ตั้วมึงเลยตั้วอ่ะมึงอ๋อไอ้ตั้วมั้ยล่ะอืมเสียรู้မေရွေးချင်းအကယ်ဒမီတင်နိုင်ကြောင်းကတင်နန်းသားတွေနဲ့ဆရာတို့ရုပ်ရှင်အတူတကွရိုက်ကူကြမယ်ဆရာကဇက်လန်းလေးကိုဒီလိုရေးထားတယ်ပေါ့မင်းသားနေရာမှာတော့ဒီကနောင်နောင်ပေါ့မင်းမီးကိုတော့နှွေးကိုရာထားတယ်ဂျန်နဲ့လိုအပ်တဲ့နေရာတွေမှာတော့ဂျန်နဲ့တင်နန်းသားတွေကပူးပေါင်းပါဝင်ဆောင်ရွက်ပေးကြပေါ့ရီကော်ဒါတို့မီထိုမန်တို့တို့အစချင်းပြင်လိုအပ်ချက်တွေကတော့အများကြီးပဲပေါ့တခါတည်းလက်တွေ့လဲလုပ်ရင်တင်ကြားရင်းနဲ့သွားကြတာပေါ့အဲ့ဒါဆိုလို့ရှိရင်ကဲမင်းသမီးကမင်းသားရဲ့လက်လေးကိုခဏပြောလို့ပြောလေးဘာလို့ဒါမှမဟုတ်ရီကော်ဒင်းခံရမယ်အဲ့အဲ့ဆိုရင်စမယ် white board ကြီးက action ဆိုတာနဲ့လာမယ်เนาะကတ်ဆိုတာနဲ့ရမယ်เนาะဒါဟုတ်ပြီစမယ် white board ကြီးက action go ဘလောက်တော့ကျွန်တော်ဇံဝင်သွားလဲမသိပါဘူးကက်အော်ဒါကိုလည်းမကြားမိအောင်ပါပဲဖြစ်နိုင်ရင်တော့ဒီဘလော်လေးကိုအချိန်ဆွဲထားလိုက်ချင်မိတယ်ရှင်ဝင်ဒီလိုနေရာမျိုးမှာတွေ့ရလိမ့်မယ်လို့မထင်ထားမိဘူးကျွန်တော်လည်းအတူတူပါပဲနွေကိုအခုလိုနေရာမျိုးမှာတွေ့ရလိမ့်မယ်လို့
တကယ်ထင်မထားမိဘူးကကြမှာကစမ်းကြတယ်လို့ပြောမှထင်တယ်နော်ဒါနဲ့ရှင်ကလက်နက်ခံတိုက်ပွဲမှုရမယ်ဘယ်လိုလုပ်ရွှေရှင်ကယ်ဒမီတင်တန်းကြောင်လာတက်နေရလဲအော်နော်ရဲ့လက်နက်ခံတိုက်နေမှာတော်လိုင်းလုံနေမှာမဟုတ်ဘူးကိုလည်းနှွေးလို့ပဲပေါ့ကိုဝါသနာပါတဲ့ရွှေရှင်အမှုပညာနဲ့တော်လန်နေတဲ့သဘောမျိုးပဲပေါ့လက်နက်ခံနိုင်တဲ့သူကလက်နက်ဘောပင်ခံနိုင်တဲ့သူကဘောပင်ကီးဘုတ်ခံနိုင်တဲ့သူကကီးဘုတ်ကင်မရာခံနိုင်တဲ့သူကကင်မရာပေါ့အတိကကဘာနဲ့ပဲတော်လန်နေဖို့ပဲလေမဟုတ်လားဟုတ်ပါတယ်ရှင်သူစကားတော်တတ်တယ ตัวจนอะเป็ดไม่ตื่นโหลดโหลบะตูโกมาเลยอะเป็ดไม่ตื่นโหลတော့ပါဘူးကဲကျမကညနေတာမပေးခဲ့ဘူးလို့ပဲကျွန်တော်ယူဆပါတယ်ဝေဒနာတွေကိုအချိန်ဆိုတာကကုစားပေးတယ်ကောင်းပါရဲ့လေး